DBB debate season တွေပြန်ကြိုဆိုပါတယ်ဒီနေ့ကျွန်တော်ဆွေးနွေးနေတဲ့အကြောင်းအရာကကမ္ဘာပေါင်းညထိန်းသိမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဒီနှစ်ခုဟန်ချက်ညီအောင်ဘယ်လိုဆောင်ရွက်ကြမလဲဆိုတဲ့အကြောင်းကိုဆွေးနွေးနေတာဖြစ်ပါတယ်ဒီပိတ်မှာပွဲတစ်ခုလုံးချုံပြီးကတ်တွန်းနဲ့ရေးဆွဲပြုပေါ်မဲ့ကတ်တွန်းဇမ်မောင်ဖြစ်ပါတယ်ရန်ကုန်မြို့ကဟိုတယ်တစ်ခုကရေစိုးတွေကိုကန်တော်ကြီးတွေကိုဒီတိုင်းဆွန့်ထုတ်လိုက်ဟုတ်တယ်ဒါမျိုးတန့်စင်မှုမရှိဘူးဗမာပြည်မှာဒီလိုဆက်ရုံအလုပ်ရုံစီမံကိန်းတွေဘယ်လောက်များနေလဲရေဘယ်လောက်ပြည့်စည်သွားပြီဒီရေနဲ့ပတ်သက်တဲ့ဘိုင်းမှာနှစ်ပိုင်းပေါ့လေရေပေးရေးရယ်ရေစိုးတတ်စင်ရေးရေပေးရေးမှာလည်းမြေပေါ်ရေနဲ့မြေရောရေဆို2မျိုးရှိတယ်မြေပေါ်ရေကြတော့မြစ်ရေချောင်းရေပေါ့လေကန်ရေပေါ့လေအဲ့ဒီမြစ်ရေချောင်းရေကန်ရေဆိုတဲ့နေရာမှာကျွန်တော်ရန်ကုန် area မှာမြစ်ချောင်းတွေကရန်ကုန်နဲ့အနီးတစ်ဝိုက်မရနိုင်ဘူးဘာလို့ဆိုရေကန်လို့ကန်ဆိုတော့ကြောက်ရတော့လေအရကန်နဲ့ကန်တော်ကြီးရှိတယ်သို့တော့ဒီအရကန်တော်ကြီးတွေစစ်မဖြစ်ခင်လောက်ကကျွန်တော်တို့ရန်ကုန်မြို့ရေပေးခဲ့တယ်သို့တော့ဒီခေတ်အချိန်တွေမှာတော့မလွယ်တော့ဘူးအင်္ဂလိပ်လက်ထက်တဲ့ပိုက်လိုင်းတွေချခဲ့တယ်ပေါ့လေသို့တော့ပိုက်လိုင်းတွေချတာအင်္ဂလိပ်လက်ထက်တွေကသူကဆိုတော့သူတို့အစိုးတဲ့အနည်း20-30ပြည့်ရည်ရွယ်ပြီးတော့ရှေ့ကိုရည်ရွယ်ပြီးချခဲ့လိမ့်မယ်ဒါပေမဲ့ဒီနေ့ဒီချိန်မှာကြတော့ဒီပိုက်လိုင်းတွေတိတ်တိုးချက်တာလည်းမတွေ့ဘူးဒါပေမဲ့အထက်20-30-40တွေအများကြီးပေါ်လာတာကျွန်တော်တွေ့တယ်တွေ့ရတဲ့မှာတခါဘာလွဲပြန်တယ်လဲဆိုတော့ဒီအထက်မြင့်ဆောက်တွေရေမပေးတော့ဘူးကိုယ့်အကိုရေယူရမယ်ဆိုတဲ့ဟာလဲကျွန်တော်ဂျန်နယ်ထဲမှာကျွန်တော်တွေ့လိုက်တယ်အဲ့ဒါလည်းမှားတာပါပဲတခါပိုဆိုးတာဘာဆိုးတယ်ဆိုတော့ဒီမြေရောက်ရေလည်းမသုံးပါဘူးတဲ့ဒီရေကိုကျွန်တော်တို့စင်ကာပူမှာလို့ပေါ့ဇုံတွေခွဲလိုက်ဟာလားဒီနေရာမှာဖြစ်ဒီအဆောက်အဦရှိမယ်ဒီနေရာမှာဖြစ် high-rise ရှိမယ်အဲ့ဒီလည်းကျွန်တော်တို့ဒီရေပိုက်လေးကိုဒီဇိုင်းလုပ်ပြီးတော့သိချာလုပ်တာဒါမျိုးတွေကျွန်တော်လုပ်ဖို့လိုပါတယ်ရေဆိုးပြတာတော့ခုမှပေါ်လာတာပေါ့ဒါပဲဖြစ်နေတော့ကြာပါပြီကန်တော်ကြီးဘေးကဟိုတယ်တစ်ခုမှအခုနောက်ဆုံးပြဿနာတက်နေတယ်ခက်တာဒီရေဆိုးဆွမြစ်တယ်ဆိုတာတုံတန်လူမြင်နိုင်တဲ့ဥစ္စာမဟုတ်ဒီစက်ရုံတွေတချို့အပါဝင်ဟိုတယ်တချို့အပါဝင်ဒါတွေကစွန့်နေကြတာပဲရေဆိုးဆွပြစ်တာကမြောင်းနဲ့ထည့်လိုက်တာပဲဒါမှမဟုတ်ပတ်ဝန်းကျင်မှာဒီရေထွက်သွားမယ်ဆိုအနံ့သက်ဆိုးတွေထွက်လာမယ်ကြောက်ကျမ်းမာရေးထိခိုက်မယ်ဒါသိနိုင်တဲ့ကိစ္စပဲဆရာပြောဘာလို့မသိဘူးလို့ပြောတယ်မသိဘူးဆိုတာဒီအနတ်သက်ဆိုးဆိုတာသိများမှထွက်တာဟုတ်ဆိုတော့ကျွန်တော်ဒီကန်တော်ကြီးပဲကျွန်တော်ပြောအောင်ကန်တော်ကြီးပတ်လည်းမှာကျွန်တော်စားလို့ဆိုင်နေရှိတယ်အဲ့ဒီစားလို့ဆိုင်တွေကရေဆိုးတွေကဘယ်သွားမလဲကန်တော်ကြီးပဲဝင်ပါပဲဒါပေမဲ့သိမသိကြဘူးလေဒါခုနပြောတဲ့ဟိုတယ်ကြတော့ဟိုတယ်အကြီးယူသွားပြီအကြီးဖြစ်တဲ့ခါကျတော့ကျွန်တော်ရေဆိုးပမာဏများလာတယ်ညဉ့်ညံ့မှုပမာဏများလာတယ်များတော့စီပေးရတိတော့ပြဿနာတက်တာပဲဆိုတော့ကျွန်တော်ဆိုလိုတာဒီအစရဲကိုဒီသဘောပတ်ဝန်းကျင်အပါအဝင်စီမံကိန်းနဲ့ဒီတက်သိနားလည်တဲ့ပညာရှင်တွေရဲ့အကြံဉာဏ်ကိုယူပြီးတော့လှုပ်ဖတ်တာလေးကျွန်တော်အောင်မြင်ပါပါခုနကကျွန်တော်တစ်ဆက်တည်းပြောရလို့ရှိရင်ဒီကြောက်ပြီးသိတဲ့လားကျွန်တော်မြင်တာကတော့အစိုးရဒီဘေးကျန်တဲ့ကြံဖြစ်နေတယ်ဘာလို့ဆိုတော့လူရည်များလာတယ်စက်ရုံများလာတယ်လုပ်ငန်းများလာတယ်စွမ်းရည်တော့တုံပါပဲအဲ့တော့ကျွန်တော် energy ပြဿနာကျွန်တော်ပြန်စဉ်းစားမယ်ဆိုလို့ရှိရင်ကြောက်ပြီးသိရှိသဘာဝတန်ခွေရှိတယ်နောက်ရေအားလျက်စီရှိမယ်ကျွန်တော်ဘဝပြည်မှာလက်တွေ့သုံးတာနော်နေရောင်ကြီးတို့လေတို့တဲ့ဆမ်းမရဲ့ကျွန်တော်ဘဝပြည်နေတဲ့ပြောလို့ရှိရင်စလို့ရစရှိသေးတာဒီနေစွမ်းရည်လေစွမ်းရည်ထုတ်လိုက်တဲ့ energy တွေကြောက်ပြီးသွေးတို့ဘာလို့ထုတ်တဲ့ energy တဲ့ဈေး2ဆလောက်များတယ်အဲ့တော့ဒီပြန်ပြည့်ပြည့်စွမ်းရည်နဲ့ရွကျွင်းလောင်စာစွမ်းရည်ဟာဘလို့သုံးလဲဆိုတော့အစိုးရဖေးကြနှကြဖြစ်နေဖို့ပေါ့ပါတယ်ကျေးဇူးတင်ပါတယ်ရေဆိုးနဲ့ပတ်သက်ပြီးတော့မှစီဝဲလုပ်ငန်းရှင်တွေဖြစ်လိုင်းတာစက်မှုစုံဖွံ့ဖြိုးတိုးတက်ရေးကော်မတီဥက္ကဋ္ဌလည်းဖြစ်တဲ့ဦးမြတ်တင်အောင်လည်းရှိတော့ဒီစက်မှုစုံထဲမှာမူလအစီအစဉ်ကတော့ရှိပါတယ်ဒီအနံ့သက်ရှိတဲ့စက်ရုံကဘယ်နေရာဆောက်ရမယ်အနံ့သက်မရှိတဲ့စက်ရုံဘယ်နေရာဆောက်ရမယ်ဆိုတာမူကတော့ရှိတယ်ကျွန်တော်စုံထဲမှာ600ရှိပါတယ်စက်ရုံ600ထဲမှာအေးခန်းစက်ရုံက20လောက်ရှိတယ်နော်ဒီစေစုံပိုင်းရစက်ရုံက3ရုံလောက်ရှိတယ်ဒီလိုဟာတွေကိုအမှန်ကတီးတန့်ဇုံပေါ့လေဒါပေမဲ့ဇုံထဲမှာလည်းတစ်ပိုင်းလေးပေးလိုက်ရင်ကျွန်တော်တို့အများကြီးပြည်စင်အဆင်ပြေပါတယ်နောက်ပိုင်းကျတော့ဒီအေးခန်းစက်ရုံတွေကစွန့်ပစ်တဲ့ဒီငါးတို့ပစွန်တို့ကအနှံ့သက်တွေကအင်မတန်ဆိုးလာတယ်တက်ဆိုင်ရာဌာနကိုကျွန်တော်တင်ပြကြတော့ကျွန်တော်ရေသိုးတန့်စင်တဲ့စက်ရုံလုပ်ရမယ်ဆိုစက်ရုံကလေဒီဆောက်အောင်မှာလဲ
တောင်းချီကုန်တယ်ဒီရေမြောင်းတွေကိုလည်းပြန်လှုပ်အောင်ပါငကောရေမြောင်းက2ပေလောက်ပဲရှိတာဆိုတာကငကောစက်မှုစုံတိဆောက်တဲ့ကဟို plan အတွက်ဘယ်လိုလုပ်ရမလဲဆိုတာကိုတိကျမလုပ်နိုင်ဘူးဗောလေအဖြစ်သဘောပဲလုပ်သွားတယ်အထူးသဖြင့်နောက်ပိုင်းဝင်လာတဲ့စက်ရုံတွေကဒီငါးအသားကိုသူကချစ်ပြီးတော့ပြန်လုပ်တယ်အဲ့တော့အရေးကွန်နေဒီပြင်ဟာတွေကပုံထားတယ်ကားကတက်တာအောင်နေတိုင်းမစွန့်ဘူးအဲ့တော့ပုတ်စော်နာနေဗောလေပတ်ဝန်းကျင် pollution ဖြစ်တဲ့စက်ရုံကဒီ600မှာသူက340ပဲရှိတယ်ဒီ340အတောင်ကို600ဝိုင်းထားရမယ်ဆိုတော့တိမ်ပေါင်းတောင်းပေါင်းများစွာပတ်စံမထွက်ချင်ကြဘူးကျေးဇူးတင်ပါတယ်။ဝင်ဆွေးနွေးမဲ့လူတွေရှိပါတယ်။လက်ထောင်တာကြားပါပြီ။ ဖွံ့ဖြိုးမှုနဲ့ပုံညင်ထိန်းသိမ်းမှာ तू ကအစိုးရပြောတဲ့အတိုင်းမလုပ်လို့အဓိကပြဿနာတွေတက်နေတာပြည်သူလက်မခံရင်ဘယ်စီမံကိန်းကိုမှမလုပ်ဘူးနော်အဲ့ဖွံ့ဖြိုးတိုးတက်မှုစီမံကိန်းဘာမှမလုပ်ဘူးလို့ပြောတယ် မြစ်ဆောင်ရက်တဲ့မိကွန်းထဲမှာ तू ပြောခဲ့တယ်ဒါပေမဲ့အခုအဲ့လိုပြောရင်းနဲ့ပဲစီမံကိန်းတွေမှာပြည်သူတွေဒုက္ခရောက်တယ်ဒီရောက်သွားတဲ့ရွာတွေလည်းအများကြီးပဲเนาะဒုက္ခတွေအပြုံးဆုံးရောက်နေတယ်အဲ့လိုရောက်နေတဲ့ကြားတွေကပဲပြည်သူတွေကန့်ကွက်တဲ့ကြားတွေကပဲဖွံ့ဖြိုးတိုးတက်မှုဆိုပြီးတော့ဘုံညင်ထိန်းသိမ်းထိကြိုက်တဲ့လုပ်ငန်းတွေကိုဆိုရလုပ်ဘာကြောင့်လုပ်နေတာလဲဆိုတာလေးတော့နှစ်ယောက်တော့ပဲဆွေးနွေးခွင့်ရပါတော့မမတယောက်ရှိနောက်ဘုနောက်ကတယောက်ကျွန်တော်တို့ကအခု solution လို့ခေါ်တဲ့ပစုံဖြေချောင်းတစ်ချောင်းမှာဒီကုမ္ပဏီကတော့ပထမဆုံးမြေပုံပေါ်မှာမြင်ရတာ KMA ပါတခါဒုတိယကျွန်တော်တို့ KMA လို့သိပြီးတဲ့နောက်တခါဘာပြန်ပြောင်းသွားလဲဆိုတော့ Golden Key ဆိုပြီးပြန်ပြောင်းတော့ပါ Golden Key ဆိုပြီးပြောင်းသွားပြီးနောက်တစ်ချိန်မှာကန်ဖုတ်ပွင့်ဆိုပြီးဖြစ်တော့ပါဘာရင်းမှန်ကိုကျွန်တော်လည်းမသိတော့ပါဘူးအဲ့တော့အဲ့ကုမ္ပဏီကတောင်ကုတ်တန်ရွက်ကွာမှာ3,600,000ကိုလောက်ရယူထားပါတယ်ဧကဒါဟာတက်တော်ဖုံးလာမျိုးဖြစ်ပါတယ်ခုတ်ထွင်ရှင်းလင်းပြီးတော့ကျွန်းဆိုင်နေပါတယ်ကျွန်တော်တို့ကရှိတဲ့တက်တော်ကြီးကိုခုတ်ပြီးတော့ကျွန်းဆိုင်ထားဟာတက်တော်ပညာရှင်တွေရဲ့အဆိုအရတော့ဒီလိုရှင်းပို့ဖြစ်နိုင်တယ်ဆိုပြီးကျွန်းကပြောတယ်နောက်ဆုံးမိကွန်းတစ်ခုမျိုးလူတို့ရှင်းနေပြီလက်ပံတောင်စီမံကိန်းကဒီစွန့်ပစ်ချောက်ကတန်ကြီး946တန်းထွက်မယ်ပေါ့နော်အဲ့တန်ကြီး946တန်းရဲ့90%တော့အရွှေ့ထွက်မယ်အဲ့အရွှေ့ထွက်မဲ့ပြင်ပေါ့နော်ဒီအရွှေ့တွေကချင်းလွှဲမြစ်ထဲကိုရွှေ့မတော်သူတို့ရွှေ့ level တစ်ခုလည်းတတ်မှတ်ပေးထားတယ်အဲ့ရွှေ့ level ကိုမကျော်တော့ဘလို့စောင့်ကြည့်မလဲဆိုတာနောက်တစ်ခုပေါ့နော်ဒီကျွန်တော်သိချင်တာအဆိုးဆုံးချက်ပေါ့ဒီလက်ပံတောင်ရဲ့လုံခြုံရေးပေါ့ဝမ်ပေါင်ရဲ့လုံခြုံရေးကိုလက်နက်ကင်ဝင်ပေးထားတယ်ဒီ ESI ထဲမှာကျွန်တော်ထင်တာ ESI ပါပါ ESI အရွှေ့ခံလာတယ်မှာဒီနောက်တစ်ခုဒီအစိုးရကနေပြီးတော့ဒီစီမံကိန်းကတစ်နှစ်ကိုအမေရိကန်ဒေါ်လာတန်း100ရမယ်ဒီဥပမာကနေပြီးတော့30လောက်ရမယ်ဝမ်ပေါင်ကနေတန်း60ကျော်လောက်ရမယ်သူတို့ကဘာတစ်ခုမှဒီဟာနဲ့ပတ်သက်ပြီးဘာတစ်ခုမှလုပ်မပေးဘူးပေါ့နော်ရွှေအောင်နေအဲ့ဒါကိုဘယ်လိုကြက်မှတ်သွားမလဲပေါ့အားလေးသိချင်ပါကျွန်တော်တို့ ESI ဒီ report ကိုပေါ့ဒါကျွန်တော်တို့ဝန်ကြီးဌာနမဟုတ်ပါဘူး review team ရှိတယ်ဒီစစ်စစ်သုံးတဲ့ဖွဲ့ပဲဒီဖွဲ့ကတော့ဌာနဆောင်ပါတော့ပါတယ်တဘာဝပတ်ဝန်းကျင်ထိန်းသိမ်းနေဆိုတဲ့ဟာတကယ်ကို cross sector issue ပေါ့နော်တူတယောက်တည်းလည်းလုပ်လို့မရအောင် process တစ်ခုတည်းလည်းလုပ်လို့မရအောင်ဒီ process ဆုံးပေါ့ stakeholder ဆုံးသူ perspective နဲ့သူပေါင်းဆက်မှရမယ်ခုနဆရာမကြီးပြောတယ်အတိပေါ့နော်ပေါင်းဆက်တဲ့အခါမှာခုနဆရာမပြောတယ်ဒီဥဒေမူပေါင်းပေါ့ဒီ frame ကို enforce ဖြစ်ဖို့လိုတယ်ဒီအပေါ်မှာအလေးဂရုစိုက်ဖို့လိုတယ်ဒါမှကျွန်တော်တို့ကတစ်ဖက်က implementation ပိုင်း ESI ဆိုတာကတော့ environmental and social impact ပေါ့ဒီအောင် emphasize လုပ်တာဆိုတော့ဒီ enforce ဆိုတာ security concern တစ်ခုဖြစ်နေဒါကြောင့်မလို့ဒီဟာဒီ ESI report နဲ့မပတ်တော့ဒါသီးသန့်ဒီဟိုဒီ item တစ်ခုဖြစ်ပါတယ်ဒါကြောင့်မလို့ဒီဟာနဲ့ပတ်သက်သက်ဆိုင်ဝန်ကြီးဌာနနဲ့ဒါဟိုဒီဆောင်ရွက်ပါမယ်ဒီဆောင်ရွက်ဖို့လိုပါတယ်ဆိုကျွန်တော် comment ပေးတယ်ဒီဟာကို ESI report တွေမှာဒီအပိုက်ကိုဖေးပေးပါအခုနကဒီကိုကနိုင်ပါလဲ56တန်းထွက်မယ်ဆိုတယ်ဒါလည်းသူတို့နည်းပညာပေါ့သူတို့ကနည်းပညာရှိပါတယ် SRO drainage မဖြစ်ဖို့အတွက်သူတို့ရဲ့ဒီဒါဆရာပိုသိပါလိမ့်မယ်ပုံတဲ့စနစ်ကိုဘလို့အလှော် layer 1 layer တော့မယ်အဲ့ဒီထဲမှာ layer တစ်ခုနဲ့တစ်ခုကြားထဲမှာဒီ leakage မဖြစ်အောင်နော်ဘလို့လုပ်မယ်ဆိုတဲ့သူရဲ့နည်းပညာတော့ပါတယ်အဲ့တော့ဒီထဲမှာတော့ဒါအထူးသတိထားမယ်ကိစ္စပေါ့နော် SRO drainage ရေရှည်မှာဒါဒုက္ခပေးမယ်ကိစ္စရှိတယ်ဒီဟာဒီပုံမဲ့ဆိုရင်မပုံရင်အောက်ကမြည်ယူညှိပြရတယ်ညှိပြလို့ရှိရင် asset တွေမစိတ်နိုင်နဲ့ခုနလီလိုနီယန်လိုအပြားမခင်းရတယ်နော်ပြီးတော့သူက inclination ရှိထားရပေးရတယ်70 degree ပေါ့လေပြီးတော့အပေါ်မှာသဲတစ်ထပ်ပုံရတယ်နောက်ပြီးတော့ရှွန်းတစ်ထပ်ပုံရတယ်နောက်ဒီနေရာမိုးရွာလို့ရှိရင်ဒီမဝင်အောင်လို့ဖေးမဲ့ drain လုပ်ပေးရတယ်3နေရာသတ်မှတ်ထားတယ်ဒါပေမဲ့ရင်းနေချိန်ဒီ3နေရာဒီဘာမှမလုပ်ရသေးဘူးနော်ဘာမှမလုပ်ရသေးဘူးဆိုဘယ်သူကစစ်တယ်ဆိုဘယ်သူမှလည်းမစစ်ဘူးနော်
ကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးပွဲကိုပြန်ခြုံလိုက်ပါမယ်ကျွန်တော်ဒီနေ့ကမ္ဘာပေါင်းရင်ထိန်းသိမ်းရေးရဲ့ဖွံ့ဖြိုးတိုးတက်မှုရဲ့ဟန်ချက်ကြီးအောင်ဘယ်လိုလုပ်ကြမလဲစင်ဆက်မပြတ်ဖွံ့ဖြိုးတိုးတက်မှုတွေရဖို့ပေါင်းရင်ထိန်းသိမ်းနိုင်ဖို့အတွက်ကိုကျွန်တော်ဆွေးနွေးမှုတွေခြုံကြည့်လိုက်မယ်ဆိုရင်အားလုံးပါဝင်ဖို့လိုတယ်ပညာပေးဖို့မီဒီယာတွေပါဝင်နိုင်ငံသားတိုင်းတူးချင်းစီကိုဒါတွေနဲ့ပတ်သက်ပြီးတော့ပညာပေးဖို့လိုတယ်လူငယ်တွေအနာဂတ်တွေအတွက်ကိုနော်သူတို့ခင်မှာလည်းဖွံ့ဖြိုးတိုးတက်မှုတွေလုပ်လို့ရအောင်ကြံနေအောင်အနာဂတ်အတွက်ကျွန်တော်တို့စဉ်းစားစရာတွေလိုတယ်ဆရာပြောတဲ့ဥပဒေတွေရှိတယ်ဥပဒေတွေကိုကျင့်သုံးဖို့အရေးယူစရာရှိတယ်ယူဖို့ဒါတွေရှိတယ်နောက်တစ်ခါတော့ဒီစီးပွားရေးလုပ်ငန်းရှင်တွေကိုယ်တိုင်တာဝန်ယူမှုတွေတာဝန်ခံမှုတွေရှိဖို့လိုတယ်အဲ့တော့ဒါတွေအားလုံးနဲ့ပတ်သက်ပြီးခြုံပြီးတော့တယောက်မှတ်ချက်တစ်ခုစီနဲ့ပေါ့ဆရာနဲ့စားလိုက် စီမံကိန်းတစ်ခုလုပ်တဲ့အခါကျရင်သူမလုပ်ခင်တင်ပြထားတဲ့စီမံချက်နဲ့အညီလုပ်ကံမှုရှိမှုဆိုတော့ check and balance လုပ်တယ်နော်တတ်သိရပညာရှင်အများကြီးလုပ်တယ်ဒါမှနိုင်ငံတော်အစိုးရကတကယ်တမ်းတတ်မှတ်ထားတဲ့စီကံနဲ့အညီမလုပ်ရင်အေးအေးယူရဲဆိုတဲ့လူတွေသိလာမှာ ကျေးဇူးတင်ပါတယ်ဆရာဦးကျော်ရော ကျွန်တော်နိုင်ငံမှာတရားဥပဒေနည်းဥပဒေကတော့မပြည့်စုံသေးတဲ့မှာရှိတဲ့လောက်တော့ရှိတဲ့တော့ရှိတယ်လို့ကျွန်တော်ယူဆတယ်။သို့သောစိုးမိုးမှုအမှန်တန်နေတယ်အဓိကဒါပါ ကျေးဇူးတင်ပါတယ်ဆရာဦးလာမောင်သိ stakeholder participation ကို multi stakeholder participation အထူးသဖြင့်ဒီ environment နဲ့ဒီစီးပွားရေးဖွံ့ဖြိုးမှုလုပ်တဲ့ခါမှာပတ်ဝန်းကျင်ဥပဒေမူဝါဒဘယ်လိုပဲပြဋ္ဌာန်းပါစေတစ်ဖက်ကဒီတာဝန်ရှိသူဆိုတဲ့ဒီပုဂ္ဂိုလ်ကခုနတာဝန်သိမှုပေါ့တာဝန်သိပြီးတော့တာဝန်ယူရမယ်တာဝန်ယူပြီးတော့အကောင့်ထဲပေါ်အောင်ဒီကဆိုတော့ဒီစိတ်ထဲကအရေးကြီးပါတယ်အဲ့ဒါတဦးတယောက်တည်းမရပါဘူးအဲ့လိုပဲဒီဆက်ဒီတာဝန်ပတ်သက်သူတွေအားလုံးပူးပေါင်းရမယ်သူ့ပိုင်း ကျေးဇူးတင်ပါတယ်ဒေါ်တီဝီတန်ဆာ အစိုးရပဲဖြစ်ဖြစ်စီးပွားရေးသမားပဲပြည်တွင်းပြည်ပပေါ့နော်နောက်ပြည်သူလူထုဟာကျမတို့ရဲ့တိုင်းပြည်အနာဂတ်နဲ့ကိုသွားမဲ့ခရီးလမ်းကိုနော်ရေရှည်ဖွံ့ဖြိုးတိုးတက်မှုကိုလုပ်ချင်တယ်ဆိုရင်ကျမတို့လုပ်ငန်းတွေကိုချပြတဲ့အခါမှာအကောင်းအဆိုးကိုအမှန်အတိုင်းချပြပါအရေးအကြီးဆုံးကတော့ trust ပဲနော်အစိုးရဘက်မှာအခုဆရာတို့ဘလောက်ပဲနော်ဥပဒေတွေဆွဲခဲ့နော်ဟို1997နဲ့ကျမတို့ agenda 21မှာကျမတို့လက်မှတ်တွေကို convention နိုင်ငံတကာမှာဝင်ထိုးခဲ့တာသမုတ်တရားငါးဖမ်းတာနဲ့ပတ်သက်ပြီးတော့နောက်တော့မှောင်ခိုနော်ဒီတရိတ်ဆန်တော်ရိုင်းပစ္စည်းမကြော်ဖြတ်ဖို့လို့ဒါပေမဲ့ဘာမှဒီနေ့အထိပြီးပြင်းမလုပ်ခဲ့နိုင်ဘူးအဲ့တော့ဒါတွေဟာထားပါအခုရှေ့ကိုကျမတို့သွားမဲ့အနာဂတ်မြန်မာနိုင်ငံအတွက်တော့ချမှတ်ထားတဲ့ဟာကိုယုံကြည်ခြင်းနဲ့ ကျေးဇူးတင်ပါတယ် အဲ့တော့ trust ကိုတည်ဆောက်ပြီး ယုံကြည်အောင်လက်တွေ့လုပ်ပြပါဆိုတော့ဥဆောင်ဆွေးနွေးသူတွေအပြင်ကာတွန်းဆရာရဲ့သုံးသက်ချက်ကိုကျွန်တော်တို့ကြည့်ကြအောင်ဗျာ ကျွန်တော်တို့နိုင်ငံ2008မှာဘယ်သူမှမတင်မှတ်တဲ့နှလုံးသားနဲ့တော့မပေါ်ပြနိုင်တဲ့ဝေဒနာတစ်ခုကိုခံစားလိုက်ရပါတယ်အဲဒီနောက်ပိုင်းမှာလည်းတဖြည်းဖြည်းဟိုပြန်လဲဖွံ့ဖြိုးတိုးတက်အောင်လုပ်မဲ့စားမြင်တွေ့နေရတာတော့တရုတ်ပြည်တို့ဟိုနိုင်ငံတကာပေါ့လေတစ်လုံးတစ်အလုံးနဲ့ပို့တာပေါ့အဲဒီကားတွေတွေ့နေရတဲ့ကျွန်တော်2008မှာခံစားလိုက်ရတယ်ဆိုတာဘာကိုပြောတာလဲနာဂိတ်ကိုပြောတာ ကျွန်တော်နာဂိတ်ကိုပြောတာနာဂိတ်ကိုပြောတာပါဆရာနောက်ခုဆုံးလည်းပတ်သက်ပါတယ်နောက်ခုဆုံးလည်းပတ်သက်ပါတယ်အဲဒါကြောင့်ကျွန်တော်တို့ဒီမှာတစ်ပင်တွေကဘယ်လိုပဲပြောလေကုန်ခန်းနေပါပြီအဲဒါကြောင့်လည်းရာလူဖောက်ပြန်ပါလေမနေ့ကဆိုကျွန်တော်တို့ကာတွန်းပြပွဲဘွက်ပြတ်သွားပါလေ၄ရက်နေ့ညနေကနေစရွာလိုက်တယ်မိုးက9ရက်နေ့မှာမနေ့ပိုင်းကြီးရွာပါသေးတယ်ကျွန်တော်တို့ကာတွန်းတွေ73လမ်းမှာပြတာမိုးတွေဆူလျှော့ရတာဗောလေပုံနေလည်းပြတ်သွားအဲ့လိုရာလူတွေပဲဖောက်ပြန်တာပဲဖြစ်တယ်ပဲကျွန်တော်ဆရာမကြီးတို့ဆွေးနေတာကိုကျွန်တော်အပြည့်အဝထောက်ခံပါတယ်လို့ကျွန်တော်ပြောချင်ပါတယ်ကတ်တွန်းပုံလေးအကြောင်းလေးရှင်းပြ ကလေးတွေကစာသင်ခန်းထဲမှာသူကပါတဲ့စာကိုပတ်နေပါလေတကယ်တော့သူရဲ့နောက်ခံမှာတော့တတော်တွေကကုန်နေပါပြီအဲ့ဒါကိုအဖေလုပ်တဲ့လူကတော့သူ့သားကိုသဘောကျတဲ့စိတ်နဲ့ဒီနဲ့မိုးပေးရတယ်အမေလုပ်တဲ့လူကလည်းအဲ့မှာဆိုတော့ရက်ကပ်ပေးတယ်ဒါပေမဲ့နောက်ခံ background ကတော့ကုန်နေပါပြီခင်ဗျဒါလေးကိုတင်ပြတာပါဒီနေ့ဆွေးနွေးပွဲကနေပြီးတော့စဉ်းစားစရာတွေဆင်ခြင်စရာတွေပညာပေးရမယ့်ဟာတွေတိုက်တွန်းရမယ့်ကိစ္စတွေလည်းရှိနိုင်ပါသေးတယ်ဒါနဲ့ပတ်သက်ပြီးတော့ဆက်လက်ဆွေးနွေးခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ Facebook ဖြစ်တဲ့ DB debate ကိုရှာပြီးတော့ဆက်ဆွေးနွေးလို့ရပါတယ်ဒါမှမဟုတ်ကျွန်တော်တို့ဒီအစီအစဉ်တွေပြန်ကြည့်ခြင်းနဲ့မှတ်ချက်တွေပေးခြင်းနဲ့ဆိုရင် DB debate.net မှာလည်းပြန်ကြည့်လို့ရပါတယ်ကျွန်တော်တို့စာရေးမယ်ဝေဖန်မယ်ဆိုရင်တော့
debate@dbb.no ကိုစာရေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကမျိုးသားထပ်ပါ